တောင်းလဲပြီးစစ်အစိုးရလို့စတင်သုံးလုံးလိုက်တဲ့အထိလက်ရှိအာနာသိန်းနဲ့မင်းအွန်လိုင်းရဲ့အုပ်စုပေါ်မှာကဘာရဲ့အခဲဖြတ်ချက်ကလုံးဝစဆုံးသွားပြီဖြစ်တယ်ဟုတ်တယ်ဒေါ်လာရရှိရေးအတွက်နီလန်မျိုးစုံဖြင့်စ조사နေကြောင်းအထူးသဖြင့်ပြပရောက်မြန်မာအလို့သမားများရဲ့ပြပမှပြန်လဲပေးပို့ငွေနဲ့ကြာတူမီတမန်ကအခုကခုနှစ်ပဲတမန်တာဆိုတော့သူကကိုအထိတမန်ကြီးရတယ်ပြောပြီးလဲအဲ့တော့ကျွန်တော်အတုံးလုံးပူရမှာပေါ့ဗျာကျွန်တော်တို့ပတ်စံဒီဘက်မှာသွားရင်ကျွန်တော်အတုံးတွေပူရမှာမရှိတော့ဘူးတဲ့အကုန်လက်ကုန်ရပြီဟုတ်ပြီကျွန်တော်မန္တလေးမြေမျိုးမန္တလေးမြေမျိုးမန္တလေးမြေမျိုးကိုမဲနေတယ်ရန်ကုန်လှက်သိမ်းသွားလိမ့်မယ်ဟုတ်ကဲ့ကျွန်တော်အလိုက်ပြောရင်သဘောပေါက် Hi BB Family မိသားစုအားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ August 15ရက်ညနေပိုင်းသတင်းတွေကိုကျွန်တော်တင်ဆက်ပေးချင်ပါတယ်နော်ဟုတ်ကဲ့ကျွန်တော်ပထမအဆုံးသတင်းတစ်ပုဒ်အနေနဲ့ဒေါက်ဆန်းစုကြည်ရဲ့အမွေဆိုင်နေအိမ်ကိုဈေးလျှော့ပြီးလေလံတင်ရောင်းချတော့လဲဝယ်သူမရှိဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့တော့တကယ်ပဲနိုင်ငံရဲ့အထင်ကြီးကတကယ်ပဲတမိုင်းနေမြောက်မြောက်ဆိုရှိတဲ့အိမ်ကိုပေါ့နော်စစ်ကောင်စီကအမျိုးမျိုးရောင်းချနေတာဒီနေ့အထိတော့ရောင်းချနိုင်ခြင်းမရှိသေးဘူးပေါ့နော်တမိုင်းဆန်လာကြီးမားသည့်နေရာတစ်ခုဖြစ်သောအဆိုပါချန်နေရာအတွက်စစ်ကောင်စီကတတ်မှတ်ထားသောကြမ်းခင်းပေါက်ဈေးကိုပထမအကြိမ်ထက်15ဘီလီယံလျှော့ကဈေးခေါ်တော့လဲလေလံကိုဆွဲမဲ့သူမရှိဆိုတဲ့သတင်းပဲဖြစ်ပါရဲ့နော်အဲ့တော့ဒါလည်းသတင်းကောင်းပါပဲเนาะပြည်သူတွေကဒီအမေဒေါက်ဆန်းစုကြည်နဲ့ဒီဘိုးကြောင့်ဆန်းတို့ရဲ့ဒီအမတ်တရတမိုင်းအိမ်ဝင်အိမ်ကြီးကိုလေးစားတယ်ဆိုတဲ့အနေထားပဲဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့မြင်းချန်ခင်တဲ့ကနန်းစီတန်မူတန်းနဲ့အမြန်ဆုံးအလင်းဝင်ကြဖို့တော်လိုင်းရေးတပ်ဖွဲ့တွေသတိပေးအချိန်မီအလင်းမဝင်ပါကပြင်းပြင်းထန်ထန်ရေးယူသွားမယ်လို့ဆိုဆိုတဲ့သတင်းပဲဖြစ်ပါတယ်အဲ့တော့မြင်းချန်ခင်တဲ့ကနန်းစီတန်တွေသတိထားဖို့ဖြစ်ပါတယ်เนาะโอเคนอกจากตะดินตะบုတ်อนิเนี่ยก็สิกกองซีก็สิมูทาห้องอย่าชิ1500จอเนี่ยอัจฉาสิ้น1300จอကိုယခုออกุลปฐมปัตตฤยีบอขออยู่แก่จองตะตวินตะดินမြေကတိရှိရတယ်ဆိုတဲ့ตะดินမဖြစ်ပါရဲ့เนาะအဲ့တော့အငိမ့်စားတွေကတော့သိကြပါရဲ့เนาะဘာလို့ရှေ့တန်းမှာဖမ်းမိလိုက်တယ်ဆိုရင်ဒီတက်ချွေဦးကြီးဒီပေါ့เนาะဖိုးကြီးတွေပဲဖမ်းမိနေတာဖြစ်ပါရဲ့เนาะအခုတော့မှာစင်းတွေထွက်လာပြီစิมูทาอย่าชิ1500เนี่ยอัจฉาสิ้น1300ဆိုရင်အားလုံးပေါင်း2800 3000လောက်ပေါ့เนาะဖြစ်နေပြီဒါလဲစစ်ကမနိုင်ပါဘူးเนาะကဲတော့တဲ့ဒီတစ်ပုတ်ကတော့ PB passport ဖြစ်နိုင်ငံခြားထွက်အလုပ်လုပ်မိသူများကိုတားဆီးမိဟုစစ်ကောင်စီကကြေညာဆိုတဲ့သတင်းပဲဖြစ်ပါတယ်။အဲတော့နိုင်ငံခြားထွက်ဖို့လုပ်နေသူတွေထဲမှာ PB passport တွေကင်ထားတယ်ဆိုရင်တော့ဗကြခင်မှာတော့စစ်ကောင်စီထားတယ်တားဆီးမိဆိုတဲ့အနေအရေးအခြေအနေတွေတွေ့ရတယ်ပေါ့နော်။ကဲနောက်ဆုံးဒီဒီတစ်ပုတ်အနေနဲ့မောင်တော်မှာ AAS ထိုးစစ်ကိုမခုခံနိုင်တော့သည့်စစ်ကောင်စီတပ်ဖွဲ့များဘင်္ဂလားဒေ့ရှ်နိုင်ငံတွင်ဝင်ပြေးဆိုတဲ့သတင်းပဲဖြစ်ပါတယ်နော်။ဒီနေ့တိုင်းပဲအေရိုမနိုင်တော့ဘူးဆိုရင်ဒီဘင်္ဂလားဒေ့ရှ်ကိုတွားပြီးမှပေါ့နော်။နိုင်ငံခြားတွားတာတော့ထုံးစံဖြစ်နေပေါ့နော်။အဲ့တော့နိုင်ငံဒီဘင်္ဂလားဒေ့ရှ်ကိုရောက်ရှိလာတဲ့ဒီစစ်ကောင်စီတပ်ဖွဲ့ဝင်13ဦးရဲ့လက်နက်တွေကိုတင်ထားပြီးတော့ဒီဘင်္ဂလားဒေ့ရှ်ကဖမ်းဆီးထားတယ်ဆိုတဲ့သတင်းလေးပဲဖြစ်ပါတယ်။ဟုတ်ကဲ့ကျွန်တော်ဘလောက်ခက်ခဲမှုတွေပဲရှိရှိပါတော့။အာဒီ PDF တွေအတွက်အများအားလှုပ်ရှားနေတဲ့ဘိုးကြီးနေမျိုးစင်ပြူတစ်ချက်လောက်သွားကြည့်လာအောင်နော်။ဒီမှာတော့အတိုလေးပဲပြပေးတာဖြစ်ပါတယ်။အရှိူကြည့်ရှင်နေဆိုရင်တော့ဘိုးကြီးနေမျိုးစင် channel မှာသွားကြည့်လို့ရပါမယ်နော်။အောင်ပွဲဒီကမှုနေထားတော့ပြီးကြဝါကြွားပြောကြဘယ်လိုလောက်ပါ။ကဲကောင်းလိုက်တာနော်။အတို့ရဲ့ဟောတော်ကြီးကိုတိုင်ဝင်ကြီးချုပ်တို့ဘာကွေးဝင်ကြီးတို့ကိုတိုင်ဒီရပိုင်းနဲ့နိုင်ငံတိကဘာတိထုတ်ပြန်ကြေညာတဲ့အောင်ပွဲအခြေအနေတွေကိုရပ်ဘလို့လည်းသိရှိပြီးဖြစ်လိုက်ပါဒီ၃နှစ်ကျော်ကာလတော်ထဲမှာကဘာကတော့မှမယုံကြည်နိုင်လောက်အောင်ပဲတို့ရဲ့တိုင်းသားတော်လိုင်းရေးမဟာမိတ်တပ်ပေါင်းစုကြီးတွေနဲ့အင်းကုံအားကုန်ဖက်စစ်ရန်နေရာကြီးကိုခြေဖြတ်တိုက်ခိုက်လာခဲ့တာအခုဆိုရင်တိုင်းစစ်ဌာနချုပ်ကြီးတွေတော့တိမ့်ပိုက်နိုင်ခဲ့ပြီဖြစ်တယ်။တိုင်းမှုအဆင့်ဘိုလ်ချုပ်တွေကိုအရှင်လက်လက်ဖမ်းဆီးရနိုင်တဲ့အစ်စ်ထီဖြစ်လာပြီဖြစ်တယ်။ဒါနောက်ဆုံးဒီကနေ့ဆိုရင်တရုတ်နိုင်ငံကရခိုင်အာဏာသိမ်းစဉ်တစ်လျှောက်လုံးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဆိုပြီးသူတုံးတုံးခဲ့ရကနေဒီကနေ့တရုတ်တန်ယုံကကြောင်းလဲပြီးစစ်အစိုးရလို့စတင်တုံးလုံးလိုက်တဲ့အထိလက်ရှိအာဏာသိမ်းတဲ့မင်းအွန်လိုင်းရဲ့အုပ်စုပေါ်မှာကဘာရဲ့အကဲဖြတ်ချက်ကလုံးဝကြဆုံးသွားပြီဖြစ်တယ်ဟုတ်တယ်အဲ့တော့ကဘာကလည်းအတိမတ်မပြုတ်ဘူးအင်ဂျီချင်းအင်အားကြီးနိုင်ငံကလည်းပဲလက်မခံတော့ဘူးဆိုတဲ့အခြေအနေမှာအာနာယူဖက်စစ်မင်းအွန်လိုင်းဥဆောင်တဲ့ဖက်စစ်အုပ်စုဟာကျင်းသေးမုတ်ချချင်းတူတော့တဲ့မှာကြဆုံးတော့မှာဖြစ်တယ်ဒါပေမဲ့ရဲဘော်တို့မားတို့ရဲ့ဖက်စစ်စနစ်အပြီးတိုင်ခြေမုံရေးတော်လိုင်းရေးလုပ်ငန်းရှင်ကြီးဟာရပ်တန့်လို့မရသေးဘူးအောင်ပွဲကိုရောက်ရှိဖို့ဝင်ကြီးဥယျာဉ်မွန်ပြောသလိုအောင်ပွဲမုတ်ဦးကိုမြင်နေရပြီဆိုတော့လည်းပဲမုတ်ဦးအောက်ကိုမတော့မရောက်သေးဘူးအောင်လံကိုခိုင်ခိုင်မာမာမဆိုင်ယူနိုင်သေးဘူး
အောင်လံကိုစိုက်ထူနေတည်ထားမဟုတ်အောက်ကိုရောက်တည်ထားငါတို့ဟာတော်လံကြီးခီးမပြီးဆုံးသေးဘူးနှစ်80ကျော်ကြာဖြတ်တန်းရင်ဆိုင်ခဲ့ရတဲ့ဖက်စစ်အကြမ်းဖက်အာဏာရှင်စနစ်ရဲ့အမွေစိုးတွေအမျိုးမျိုးကိုတို့တွေဖယ်ရှားပြင်ဆင်အသက်တင်တဲ့အသက်သွင်းပြီးနိုင်ငံတော်တစ်ဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတစ်ကိုထီဆောက်ရအောင်မဲ့တာဝန်တွေအမြောက်အများရှိနေသေးတယ်ဒါကြောင့်မလို့ရဲဘော်တို့အနေနဲ့လက်ရှိနွေဦးတော်လံကြီးအဆုံးသက်ကာလဖက်စစ်စစ်တပ်အမြင့်ဖြတ်ပြီးတော့ပြည်တော်စုကာကွယ်ရေးတပ်မွန်မြတ်သောပြည်သူ့ရဲ့အသင်းလုံးကိုဖန်ဆာတင်းကျုံယူနိုင်တဲ့ပြည်သူ့ချစ်ခင်လေးစားတဲ့တပ်မတော်တပ်တော်တစ်ခုတိဆောက်ဖွဲ့စည်းဖို့ဟာရဲဘော်တို့မှာကြီးလေးတဲ့တာဝန်တစ်ရပ်ဖြစ်ဆက်ရှိနေတယ်ပြောစရာရှိတယ်ဒါလည်းပဲရဲဘော်တို့ကိုယ်တိုင်သောသောကဆိုသွားတဲ့တစ္ဆာမှာပါပိသားဖြစ်တယ်ပြည်သူ့ရဲ့တစ္ဆာကိုစောင့်တိမဲ့ပြည်သူ့ကာကွယ်ရေးတပ်တော်ဤသူချက်မြတ်လို့တဲ့ဤသူစသားတွေဖြစ်တယ်ဆိုတာဖေသူပြောကြမလို့ဒါပေမဲ့အခုလက်ရှိအခြေအနေမှာရဘော်တို့တွေဟာဤသူလူတို့ရဲ့ထောက်ပံ့ကူညီမှုနဲ့ပဲအရာရာကိုနော်လက်ခံပြီးစူးစမ်းနေရတဲ့ကာလဖြစ်တယ်။ဘာကြောင့်လဲတော်လိုင်းကာလဖြစ်တဲ့စနစ်ကျနာတဲ့အခွန်ရန်အခွန်စနစ်တွေထောက်ပံ့ပို့ဆောင်ရေးစနစ်တွေစနစ်တကျမတည်ဆောက်နိုင်သေးတဲ့ချိန်မှာတာဝန်တည်တဲ့ပြည်သူတွေဖက်စစ်အကြမ်းဖက်စနစ်ကိုအမြင့်ပြတ်ချိန်မုံးဖို့တော်ဝင်ယူပြီးနောက်ကွယ်ကထောက်ပို့ပေးနေတဲ့ပြည်သူတွေနဲ့အကူတွေနဲ့ပဲရဲဘော်တို့တွေဟာဝစ်စားရတယ်တိုက်ပွဲဝင်ရတယ်။ဒါကြောင့်မလို့ဘယ်သူဘယ်သူကတော့ပြဘလို့ရီမန်းကျက်နဲ့တူခဲ့တယ်။ဘယ်သူပြည်သူကိုရင်ထဲမှာအတင်းတုံးထဲမှာတိရှိမှတ်သားထားပြီးတော့ကျေးဇူးတင်အတိတရားလေးရှိစေဖို့ဘယ်သူကတူတယ်ဆိုတဲ့အမှားစကားတော့ပြောကြရမှာဖြစ်တယ်။အဲ့တော့ဒီကနေ့ဟုတ်တော့ဆိုရင်ကဲဒါကတော့ဘွေးနေမျိုးစင်ပြီလို့ဖြစ်ပါရဲ့နော်ဒီမှာကြည်ကောက်တို့တွေလှူသွားတွေ့တယ်ပေါ့နော်အဲ့တော့အုတ်တို့တွေတိချကြည့်လိုက်တယ်ဆိုရင်တော်တော်လေးကိုကောင်းမဲ့အနေထားမှာရှိပါရဲ့နော်အဲ့တော့ဒီဟိုကိုတလောမှတက်လာတယ်ပေါ့နော်တိန်းထောင်ကြည့်အကုန်ကြခံပြီးရိုက်ထားတဲ့ကြော်ညာထဲကအုတ်တို့မဟုတ်ဘူးနော်ဒါတကယ်ကြည်ကောက်တို့ NASA ကမှအမေရိကန်ဒေါ်လာပြတ်လတ်မှုဖြစ်ပေါ်နေပြီး73စီတင်သွင်းသူများစားအုပ်စီတင်သွင်းသူများအပါအဝင်ဒင်းကုန်သမားများကိုဒေါ်လာရောင်းချမပေးနိုင်တာကြောင့်ဒေါ်လာလိုအပ်ချက်အလွန်ကြီးမားပြီးဒေါ်လာစင်းနှုန်းစံချိန်တင်မြင့်တက်မှုများဆက်လက်ဖြစ်ပေါ်နိုင်ကြောင်း UMFCCI ရဲ့အဖွဲ့ဝင်စီးပွားရေးဌာနကထပ်တက်တဲ့အခြေအနေမှာရှိနေနော်ဒေါ်လာစက်သုံးစီတည်သွင်းသူလုပ်ငန်းရှင်များကိုဈေးပွဲပေါက်ဈေးထက်တက်တာတဲ့အမေရိကန်ဒေါ်လာများအားဗဟိုဘဏ်သတ်မှတ်ဈေးဖြင့်ရောင်းချပေးနိုင်မှုမရှိတော့ကြောင်းပြင်ပဈေးကွက်တင်လဲအမေရိကန်ဒေါ်လာလျင်6400ကျပ်ကျော်အထိဈေးနှုန်းများမြင့်တက်နေပြီးစီတင်သွင်းသူများအနေဖြင့်ဒေါ်လာဝယ်ယူရန်အခက်အခဲများကြုံနေရကြောင်းအထူးသဖြင့်ပြင်ပဈေးကွက်မှဒေါ်လာဝယ်ယူလို့ရတော့လဲစက်သုံးစီဈေးနှုန်းကိုနာဆာကပြင်ပဒေါ်လာဈေးနှုန်းဖြင့်ပြတ်ချက်ပြီးဈေးနှုန်းသတ်မှတ်ခွင့်မပြုကြောင်းဒါကြောင့်စီတင်သွင်းသူများအရှုံးပေါ်နိုင်ကြောင်းစီတင်သွင်းသူတချို့ထံမှသိရှိရပါတယ်ရှင်နာဆာကမှအမေရိကန်ဒေါ်လာပြတ်လတ်မှုဖြစ်ပေါ်နေပြီးဒေါ်လာရရှိရေးအတွက်နီလန်မျိုးစုံဖြင့်စူးစမ်းနေကြောင်းအထူးသဖြင့်ပြပရောက်မြန်မာအလို့သမားများရဲ့ပြပမှပြန်လဲပေးပို့ငွေနဲ့ပို့ပုံရငွေနိုင်ငံသားဒေါ်လာများကိုနာဆာကကအပြည့်အဝရရှိရင်းနီလန်ရှာလျက်ရှိကြောင်းလာစဉ်73စီစောင်းစီအပါအဝင်သွင်းကုန်များတင်သွင်းရန်အမေရိကန်ဒေါ်လာလိုအပ်ချက်မှာအနည်းဆုံးဒေါ်လာ300နီးပါးရှိကြောင်းသိရှိရပါတယ်ရှင်ကဲနော်ဘလောက်ထိရက်ဆက်လဲကျွန်တော်သူတော်နိုင်ငံမှာเนาะတကယ်အနေခံပြီးမှအလုပ်တွေစူးစမ်းပြီးလုပ်ပြီးတော့ရတဲ့ပတ်စံကိုသူတို့ကြားဖြတ်စားခြင်းတည်းရေเนาะဘဘကြီးရဲ့ဒီနိုင်ငံကိုစီမံခန့်ခွဲတဲ့ပုံစံတော့တကယ်เนาะတွေ့ယူစရာကြီးတမိုင်းတော့ဝင်ဥမှာပါเนาะနိုင်ငံခြားမှာအလုပ်လုပ်တဲ့သူတွေရဲ့ဝင်ငွေမျှော်နေတယ်ဆိုတော့ဒီစီစည်းနဲ့ပတ်သက်ပြီးတော့เนาะဒီပြောထားတဲ့ဂျုံမဲပြီလို့တစ်ချက်ကြည့်လာအောင်เนาะအချင်းပါပဲဘူဘန်ကငွေကြေးဖောက်မှုအထက်လျောက်ကြောကြသည်ဖို့အတွက်တဲ့ပြည်သူများနဲ့ဘန်အငွေပေါ်အတိုးဝင်ငွေပုံမရရှိသေးဖို့အတွက်ဘန်များရဲ့ချင်းငွေထုတ်ချင်းမှုပုံပုံများပြီးတော့စီးပွားတိုးတက်မှုအားကောင်းထောက်ကူပြုစေဖို့အတွက်ရည်ရွယ်ချက်များဖြစ်နေတဲ့ဘိုးဘန်အတိုးနှုံးဘန်များကအငွေများအပေါ်ပေးသည့်အတိုးနှုံးနဲ့ချင်းငွေများပေါ်ကောက်ကန်သည့်အတိုးနှုံးကိုတဲ့အောက်ပါအတိုင်းပြင်ဆင်သတ်မှတ်ပါတယ်ဆိုချင်းကြတယ်အဲ့ဒါပါလို့ဆိုဘိုးဘန်အတိုးနှုံးကိုလက်ရှိ900ခိုင်နှုန်းကနေ900ခိုင်နှုန်းတိုးမြင့်သတ်မှတ်ပါတယ်တဲ့အဲ့မဲ့လူမရှိလို့အတိုးတွေအများကြီးပေးပြီးမှသူတို့ခေါ်နေတာပေါ့နော်ဘန်များကအငွေပေါ်ပေးရမယ့်အနည်းဆုံးအတိုးနှုံးကို900ခိုင်နှုန်းနဲ့ချင်းငွေများအပေါ်ကောက်ခံနိုင်တဲ့အများဆုံးအတိုးက1500ခိုင်နှုန်းတတ်မှတ်တယ်တဲ့။နော်ဗန်များအနေနဲ့မြို့တို့အမြတ်ရနိုင်စွာနဲ့ဆုံးရှုံးနိုင်ချေစီမံခန့်ခွဲမှုအရအငွေနဲ့ချင်းငွေတို့ကို9ကနေ1500ခိုင်နှုန်းအထိတတ်မှတ်ရန်ဖြစ်ပါတယ်တဲ့။နိုင်ငံတော်မူဝါဒရဲ့လက်ရှိထုတ်ချေးပေးတဲ့ချင်းငွေအထူးချင်းငွေများရဲ့အတိုးနှုန်းများပြောင်းလဲမှုမရှိပါတဲ့။ယခုအတိုးနှုန်းပြင်ဆင်ချက်က2024ခုနှစ်စက်တင်ဘာ1ရက်မှစ၍တည့်ရောက်ဖြစ်ပါတယ်တဲ့။စက်တင်ဘာ1ရက်ကစပြီးတည့်ရောက်သွားမယ်သဘောပေါ့နော်။အဲ့တော့ပြောရရင်တော့ဘိုးဗန်အတိုးနှုန်းလက်ရှိ9ကနေ
ကိုထီတို့မြင့်တမတယ်ဆိုလိုတာကတော့ကျွန်တော်ကဘူဘန်မှာပတ်စံသွားအမယ်အမယ်အဲ့ဆိုရင်ကျွန်တော်ရဲ့အတို့ရနိုင်ဘူးကခုနှစ်ကနေ900ရဲ့တော့ဂျာတီတို့မြင့်တမတ်လို့ရတယ်အခုကခုနှစ်ပဲတမတ်တယ်ဆိုတော့သူကကိုထီတမတ်လို့ရတယ်လို့ပြောပြလိုက်တာအဲ့တော့ကျွန်တော်အတို့လုံးပူရမှာပေါ့ဗျာကျွန်တော်တို့ပတ်စံနေဘန်မှာသွားရင်ကျွန်တော်အတို့တွေပူရမယ်အဲ့လိုပဲချင်းွေကျွန်တော်စီးပွားရေးလို့ပို့တဲ့ပတ်စံချင်းမယ်ဆိုရင်အတို့လုံးကိုအဲချင်းွေအတို့လုံးနေတော့900ရဲ့တော့နေ1500ရဲ့တော့တမတ်ဖို့လေဆိုတော့1500ရဲ့တော့ဆို1500ရဲ့တော့မျိုးတက်ဖို့တမတ်ဖို့ရတယ်ပေါ့ဥမာကျွန်တော်ပတ်စံသွားချင်းမယ်ချိတဲ့ခါကျရင်ကျွန်တော်ရဲ့ပုံမှာကောက်မဲ့အတို့လုံးက900ရဲ့တော့အနေဆုံးကနေ1500ရဲ့တော့ဒီကျွန်တော်ရှင်းနေပြန်ပြီးတော့ချင်းွေအတို့ပြန်ယူတာမျိုးလုပ်ဒီသဘောပေါ့အဲ့တော့ဒါလေးကလည်းဒါဘဟုဘမ်ဘက်ကဒီငွေကြီးဖောင်းပေါက်မှုကပြဿနာကိုကာကွယ်ဖို့အတွက်စဉ်းစားတဲ့ရှုထောင့်တစ်ခုဖြစ်နေဖြစ်တယ်ပေါ့နော်အဲ့တော့ဒါကြီးကကောင်းလားဆိုးလားတက်ရောက်ဆိုးကျိုးဘာဆက်ဖြစ်မလဲဆိုတာကစက်တင်ဘာ1ရက်မှာကြီးညာမှာဖြစ်တဲ့အတွက်ကျွန်တော်စောင့်မယ်ကြည့်ပြီးတော့မနေ့က1နှစ်လုံး24နာရီအတွင်းမှာရရဆက်ဆက်ဒေါ်လာဈေးတွေကခုန်တက်သွားတယ်ပတ်ပတ်ဆက်ဆက်တွေခုန်တက်9000ကျော်ထိတက်သွားတယ်အဲ့ဒါကြီးအားလုံးရဲ့နောက်ွယ်မှာငွေစည်းဝါးနဲ့ပတ်သက်တဲ့ငွေကြီးနော်စစ်ဘေးရှောင်တွေကတချို့တွေငွေစည်းဝါးနဲ့ပတ်သက်တဲ့ငွေကြီးပါပေါက်ကြရင်ရှောက်ပြောပြီနော်အဖအသုံးမကျတဲ့အသုံးမကျတိုင်းပြောလိုက်ပေါ့နော်လောက်ွက်တွေအားလုံးတိနေတာပဲပြည်သူတွေကအခုချိန်မှာမအားတော့ဘူးနော်ဒီလောက်ထိအဲ့လိုကြားတယ်ခံမှန်းကြားတယ်ပေါ့နော်နောက်တစ်ခုကဒီဘာခေါ်လဲဆိုတော့တချို့ဒီပုံမှာငွေကြီးပုံမှာဝင်ကစားနေတဲ့နိုင်ငံခြားတိုင်းပြည်တစ်ခုခုနဲ့သူရဲ့ဆက်နွယ်တဲ့အဆွေပွားတွေဝင်ကစားနေတယ်ပါတယ်လို့ကြားတယ်အဲ့ဒါသုံးလေးမျိုးလောက်ပေါင်းဆက်သွားတဲ့အခါကြက်ငွေနဲ့ရသလောက်ကိုပေးပြီးဒေါ်လာစုနေတဲ့အဖွဲ့သက်သက်ရှိအဲ့ဒါကြောင့်မို့လို့ဖြစ်တာလို့ပြောတယ်ဒါပေမဲ့ဒီနေ့လည်းကြောက်အောင်အခေါ်ထောင်ကျော်ဒုံးကို6000ကျော်ဒီ6000အောက်ကိုပြန်ထိုးဆင်းသွားတယ်ထိုးဆင်းသွားတဲ့ခါမှာကျတော့မီဒီယာတွေကမရေးကြတော့တက်တော့လာဆွရေးတာထိုးဆင်းတော့မရေးကြတော့လူတွေကထိုးဆင်းတာကိုသိချာမသိဘူးခုထိုးဆင်းသွားတယ်အဲ့တော့ဆက်ပဲဆင်းမှာလားတန်းနေမှာလားဆိုတော့မသိဘူးသို့တော့မနေ့ကငွေတော့ပိုက်ထားတဲ့ကောင်ကြီးတို့ခောက်ပြီဒေါ်လာပိုက်ထားတဲ့ကောင်ကြီးတို့ခောက်ပြီဘာလို့ဆိုမနေ့ကဒီ9000ကျော်လေသူကရောင်းလိုက်9000ကျော်နဲ့ရမှာဖြစ်ပြီးတော့မရောင်းလိုက်မိတဲ့တည်းက6000ကျော်ကိုဖြစ်သွားတဲ့အတွက်သူ့အတွက်ကနိုင်ပိုက်တို့မှာသူအများကြီးဆုံးရှုံးသွားတယ်အဲ့တော့တခါတရံကြရင်လက်ကြီးသမားတွေဝင်ပြီးတော့နိုင်ငံကြီးနဲ့လက်နဲ့တကယ်အားကြီးကြီးလက်တွေဝင်ကစားနေတာကိုဘူးမသိကိုမသိတဲ့လက်ဓာတ်ခိုးရလက်ဝင်ရှုံးကိုယ်တိုင်ကိုယ်ခံခံရတတ်တယ်တချို့ပြည်သူတွေအနေနဲ့အသာလေးနေတတ်တယ်လို့နေကြဖို့တချို့လုပ်ငန်းရှင်တွေပေါက်စားတွေအနေနဲ့ဒီတော့နေတတ်သူနေကြဖို့မဖွာတင်တာမဖွာကြဘူးလေကဲဒါကတော့ကြုံရပြီဖြစ်ပါတယ်နော်အားလုံးသိတဲ့အတိုင်းပဲဒီငွေကြီးနဲ့ပတ်သက်ပြီးသူတို့ဒေါက်တာလေးကိုစစ်ကောင်စီကဒုက္ခရောက်နေတွေ့ရတယ်ပေါ့နော်အဲ့တော့ခုနကပြောသလိုပဲနိုင်ငံခြားမှာရှိလူသမားတွေစီကပတ်စံတော့မှသူတို့ဖြတ်ခုတ်ဖို့ကြံစီနေတာပေါ့နော်အဲ့တော့ဒီရဲ့ဒေါ်လာဂေးရက်ကဒေါက်တာလေးကိုကြီးပါတယ်နော်ထပ်ပြီးတော့လေခုနခံမှန်းချက်တိုင်းဆိုရင်ထပ်ပြီးတော့ဒေါ်လာဈေးရက်ထပ်ပြီးတက်မယ်ပေါ့နော်ဒေါ်လာဈေးတက်ဆိုမြန်မာပြည်မှာပဲတက်နေတာပေါ့နော်ဒီနိုင်ငံခြားမှာတက်တာမဟုတ်ဘူးအဲ့တော့ဒီမြန်မာငွေတန်ဖိုးတွေဈေးလုံးကျတာပေါ့နော်ထပ်ပြီးတော့ဖြစ်အောင်မဲ့အခြေအနေမှာရှိပါတယ်နော်အဲ့တော့ဒါလေးလည်းသတိထားဖို့လိုပါတယ်။ဟုတ်ကဲ့နောက်ဆုံးမှာတော့ပေါ့နော်ဒီ writer တယောက်ကဒီသတိပေးထားတဲ့စကားလေးပေါ့နော်တစ်ချက်နားထောင်ကြည့်အောင်ပါနော်။ဒါကတကယ်ပဲရေးကြည့်တဲ့အချိန်မျိုးလိုပါနော်။ဒီဘက်မှာဒေါ်လာတစ်သိန်းပြန်ရပါတယ်။ဟုတ်ပြီနော်။အခုအချိန်မှာသိန်း6000ပိုင်ဆိုင်မှုရွှေ့နိုင်မှဒေါ်လာတစ်သိန်းပြန်ရမှာ6000ဖြစ်သွားပြီနော်။กว่าပါပါ။အဲ့တော့မနေ့ကဆို9000နော်။ဒေါ်လာစီအစမတန်တက်သွားတဲ့အတွက်ကြောင့်အဲ့တော့အချင်းဆွဲခြင်းရဲ့စိုးကျိုးတွေကိုဒါကျွန်တော်ဥပမာပြောပြတာဟုတ်ဘယ်တော့မှအချင်းကိုဆွဲမနေပါနဲ့သူ့ဟာသူပြီးသွားလိမ့်မယ်သူ့သူပြီးသွားလိမ့်မယ်နောက်ဆုံးရန်ကုန်မှာနေနေလို့ဟာကျန်နေတဲ့တိန်းတာပဲငါတို့ရန်ကုန်မှာပဲငါတို့ရန်ကုန်မှာအေးဆေးပါရန်ကုန်မှာအေးဆေးပါဆိုမတွေးပါနဲ့ဒါကျွန်တော်အနေနဲ့ဒါကျွန်တော်အတွေးလောက်ကိုဒါကျွန်တော်ပုံမှန်လေးပြောပြတယ်အခုအရင်ဟောနေတယ်အမေမျိုးမေမျိုးမင်းမျိုးမှလည်းအခုအသေးသေးလှမ်းပြီးကြီးလိုက်တဲ့ခါမင်းမျိုးမှတယောက်မှမရှိတော့ဘူးတဲ့အကုန်လစ်ကုန်ကြပြီတဲ့ဟုတ်ပြီအဲ့တော့မန္တလေးမင်းမျိုးမလေးမင်းမျိုးမန္တလေးမင်းမျိုးကိုမဲနေတော့ရန်ကုန်လှက်သိမ်းသွားလိမ့်မယ်ကဲနော်သတိထားစောင်းပြောရင်သဘောပေါက်ဟုတ်မင်းကဘာသိလို့လဲမင်းကဘာနားလို့ဆိုတော့ဒီချိန်မှာသိလို့ပြောနေတာလည်းမဟုတ်ဘူးနားလည်းလို့ပြောနေတာမဟုတ်ဘူးသိတာတခုတော့ရှိတယ်လက်ရှိအခြေအနေလုံးဝမကောင်းတော့ဘူးတကယ်နေနားထောင်ပါ Facebook မှာရှိနေတဲ့ပျော်ပါးတာလေးပဲတချင်းလေးတွေကြည်လိုက်နော်ဟိုဟာလေးတွေကစားလိုက်ဒီဟာလေးတွေပဲသွားလိုက်ကိုယ့်ရဲ့လှုပ်ရှားမှုတွေတင်လိုက်နဲ့ဟီးဟာပြီးသွားရမယ်ကာလမဟုတ်တော့ဘူးကျွန်တော်ပြောနေတဲ့ရန်ကိုအသေးရနေပြီမဟုတ်တော့ဘူးဟုတ်တယ်နော်ဒါကတော့တချို့တွေဆိုရင်ဒီ Facebook တို့ဒီ Social Media မှာပေါ့နော်တက်ပြီးတော့ကြွေနေကြနေရှိသုံးပေါ့နော်အာဒါမျိုးတွေအာမရှိသင့်တော့ဘူးเนาะဘာလို့ဆိုတော့အာဒီစစ်တမ်းကြောင်းပေါ့เนาะတော်တော်လေးမိသားစုတွေပျက်စီးပေါ့เนาะဆုံးရှုံးတဲ့လူတွေရဲ့မျက်နှာမှာမထောက်ပေါ့เนาะဒါမျိုးတွေလောက်တာကတော့ဒါတော့ရက်တင်လူတယောက်အနေနဲ့တိတက်เนาะဒါလည်းရက်တင်နေပေါ့เนาะဒါအခုချိန်မှာတိုင်းပြည်လည်းကောင်းတာပေါ့เนาะတချို့တွေကဒီချိန်မှာပျော်ပါးပြီးလှုပ်ပြနေတဲ့ဟာတွေကြွားပြနေတဲ့ဟာတွေကအဆင်မပြေဘူးပေါ့เนาะဘသူဒီကိုယ်တိုင်ငါ့ကိုဘာအတန်ကြီးထွက်လာပြီလဲဘလူဒီပြောင်းလဲနေပြီလဲဘာဒီဖြစ်လာလို့မလဲဆိုတာနည်းနည်းပါးပါးလေ့လာကြအောင်
ဒါမှတခုတော့ရှိတယ်ကျွန်တော်မနေ့ကမြန်မာပြည်ကပြန်ရတဲ့တဲ့အရာဘောမသားတဲ့အမှုပညာရှင်တွေတော့မျက်ကုံးလှုပ်နေပြီတဲ့ကဲဘောမတွေမျက်ကုံးလှုပ်နေတယ်အဲ့ဒါလေးကိုရှင်မှာထည့်ပြီးပြောချင်တာကိုလှုပ်ထားတဲ့လှုပ်ရက်တခုဒိန်းအောင်လို့ဖြစ်မှာတဲ့ကောင်းကျိုးဆိုးကျိုးပါတော့ကိုပဲပြန်ခံစားရမှာအဲ့တော့အဓိကပြောချင်တာကတော့တာမန်ပရိသတ်ပြည်သူဒါတွေကတော့လူအမျိုးမျိုးရှိတဲ့အတွက်ကြောင့်မလို့တော့ဒါကျွန်တော်တို့ကခြုံပြီးတော့ပဲပြောလိမ့်တာအဓိကကျွန်တော်ပြောချင်တယ်ဆိုရင်အသိပညာသမားလူသိတော့ဒီမျက်နာနဲ့လှူစားတော့အသိပညာသမားအခုချိန်မှာပြည်သူကအယံကိုနာတာဟုတ်တယ်လူတွေကအများကြီးခံတာအဲ့ဒီချိန်မှာချင်းချင်းပြောရင်ပြည်သူမငဲ့ပဲနဲ့လိုင်းမော်တက်လိုင်းမော်တက်ပြီးတော့တာယာပြဆောက်ခွက်ပြောင်းတဲ့လူတွေပြည်သူအယံမုန်းနေတယ်ကဲဒါကတော့ဒီ writer ဗီဒိတီဟာပေါ့နော်သူ့ရဲ့ video file ပဲဖြစ်ပါတယ်နော်အဲ့တော့သူပြောသလိုပဲအခုချိန်မှာတော့လုံးဝပြည်သူတွေကအခြေအနေမကောင်းပါဘူးနော်ဒီအချိန်မှာဒီအမှုပညာတဲ့ဆိုတဲ့သူတွေကဒီလိုမျိုးကြွေပြတာတွေအာတကယ်ပေါ့နော်သေးဥဆောင်ပြတာလေနော်ဘယ်လိုပြောလဲဟုတ်ကဲ့ဒါကတော့ဒီ writer ရဲ့စကားလေးပဲဖြစ်ပါတယ်เนาะအဲ့တော့အခုချိန်မှာတကယ်ပဲသတိထားစရာကောင်းတဲ့အချိန်လေးဖြစ်ပါတယ်နိုင်ငံကြီးကလည်းလုံးဝမကောင်းတော့ပါဘူးเนาะအခုပြည်သူတွေဆိုရင်စီတပုံးစီတပလင်းရဖို့တော်တော်လေးကက်ခဲနေတဲ့အခြေအနေဖြစ်ပါတယ်เนาะအဲ့တော့ပတ်စံရှိတဲ့လူတွေတော့မှအခုထားပါတော့ကားထဲမှာစီထိတ်မယ်ဆိုရင်တော့တော်တော်ကက်ခဲနေတဲ့အခြေအနေတခုဖြတ်တန်းနေရတာဖြစ်ပါတယ်ဒီအချိန်မှာပြည်သူတွေမျက်နှာမထောက်ဘူးနဲ့ဒီလိုမျိုးလှုပ်နေတဲ့လူတွေရှိလို့ပဲပြည်သူတွေကရန်လဲမုန်းတာဖြစ်ပါတယ်เนาะအဲ့တော့သူတို့ကလည်းတကယ်ပြည်သူတွေမျက်နှာမထောက်လို့ဒါမျိုးတွေလှုပ်နေကြဖြစ်ပါတယ်เนาะအမှုပညာတဲ့တချို့ပေါ့เนาะအဲ့တော့ဒါကတော့ဒါ3 page စကားပဲဖြစ်ပါတယ်နောက်ပြီးတော့အခုဒီ writer ပြောသလိုပဲပေါ့နော်ဒီရန်ကုန်ကိုရောက်လာတယ်ဆိုရင်တော့အားလုံးကပေါ့နော်အချို့တွေပေါ့တချို့တွေအတွက်ပြောတာပါကိုဖြစ်မှကိုထိမှပေါ့နော်ခံစားမဲ့သူများမဟုတ်ဘဲနဲ့ပေါ့နော်မဖြစ်မိပါပဲမလားဒါမျိုးတွေနားရဖို့လိုတယ်ဆိုအကြောင်းပြောရင်းနဲ့ဗီဒီယိုလေးကဒီလောက်ပါမယ်နော်အဆအဆုံးကြည့်ပြီးတာသူပဲကျေးဇူးတင်ပါတယ်ခင်ဗျာအားလုံးပဲစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံပြီးတော့စစ်ကပ်ပေးကြရနေပေါ့နော်အားလုံးပဲကျင်းလို့ကြပါစီလို့ကျွန်တော်ဆုတောင်းပေးလိုက်ပါတယ်ခင်ဗျာ